အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကတော့အခုလက်ရှိအသင်းတွေရဲ့အကြောင်းတွေကိုကျွန်တော်တသင်းကြီးစီကျွန်တော်ပြောပြမှာပါအခု Arsenal ရဲ့အကြောင်းကိုဒီနေ့ပြောပြမယ်ဗျဟိုတနေ့က Liverpool နဲ့ကစားခဲ့တဲ့ဒီ England Premier League ကထိပ်တိုက်ဆုံးတပွဲမှာယာဂန်ကလော့ရဲ့အသင်းကိုမီကယ်အာတီတာရဲ့အသင်းက3ဂိုးတကူနဲ့ရှုံးသွားတယ်ရှုံးသွားခဲ့တဲ့အတွက် Arsenal အသင်းဟာဘယ်လောက်ထိထိပ်ကအသင်းတွေနဲ့ကွာဟနေလဲဘာဒီလိုအပ်ချက်တွေရှိနေသေးလဲဂွာဒီယိုလာတို့တခြားအသင်းတွေအားလုံးကိုနိုင်ခဲ့တယ်ခလော့ကိုလည်းနိုင်ခဲ့ပေမဲ့ဒီတစ်ချိန်မှာသူ့ရဲ့ဗျူဟာကရောအလုပ်မဖြစ်တော့တာလားဘာတွေဖြစ်သွားခဲ့လဲအာဆနယ်ရဲ့အခြေအနေအကြောင်းကိုပြောပြချင်တာပါဆိုတော့ဟိုတနေ့ကပွဲအကြောင်းလေးအရင်ပြန်ပြောပြမယ်လီဗာပူးဟာအာဆနယ်ရဲ့ဂိုးရနိုင်မဲ့ threat တွေအားလုံးကိုကောင်းကောင်းထိန်းချုပ်သွားနိုင်ခဲ့တာလဲပါသလိုအာဆနယ်ဘက်ကရခဲ့တဲ့လာကဆက်ရဲ့အပိုင်အခွင့်အရေး2ကြိမ်လောက်ကိုလည်းလီဗာပူးဘက်ကဂိုးမပေးလိုက်ရတာကအာဆနယ်အသင်းကန်ဆိုးသွားတယ်လို့နံပါတ်1ပြောခြင်းနဲ့ဆိုတော့မီကယ်အာတီတာရဲ့စက်တက်ကကျွန်တော်တို့သိပါတယ်3ဘတ်နဲ့ပဲလာတယ် wing back 2ယောက်နဲ့ပြီးတော့မှ defensive midfield 2ယောက်ကစားပြီးတော့မှတိုက်စစ်3ယောက်ကိုသူတို့ကအဓိကအားထားပြီးကစားတဲ့ပုံစံဒီနေရာမှာအာဆနယ်အသင်းကလာကဆက်ကိုပွဲတိုင်းအထောင်တိုက်စစ်မှုဖြစ်ဒါမှမဟုတ်ရှင်အက်ဒီနဂါတီယာကိုအထောင်တိုက်စစ်မှုထားတာထက်ကျွန်တော်အမြင်ဆိုရင်ဘာမီယန်လိုကစားမမျိုးကိုအဲ့လိုမျိုးအခွင့်အရေးမျိုးပေးရင်သူ့အနေနဲ့ကောင်းကောင်းအသုံးချနိုင်တယ်ဒါက personally ရအမြင်ပေါ့ဒါပေမဲ့ဘာမီယန်ကိုအထောင်တိုက်စစ်မှုထားလိုက်ရင်ဘာဖြစ်သွားမလဲဆိုလူငယ်ကစားမဘခါယူဆာကာတို့နီကိုလာဖက်ပီတို့လိုကစားမတွေအတွက်ပို့ပြီးတော့ချန်ရှိသွားမယ်တိုက်စစ်ပိုင်းကလာကဆက်တို့ကိုပွဲတိုင်းမသုံးမဲ့နဲ့အဘာမီယန်ရဲ့အရေးသွေးကိုလည်းပုံမြင်ရနိုင်တယ်ဆိုတော့အဲ့ဒီပွဲမှာ PR Emery အဘာမီယန်ဟာတပွဲလုံးတိုက်တာနဲ့သူဒုတိယပိုင်းမှာခက်ကောင်းကောင်းနဲ့ကစားခွင့်ရပြီးတော့ဘောလုံးလမ်းကြောင်းတွေချပြီးတဲ့ပြေးတဲ့အပေါင်းတွေရတာတခြားလုံးမှာလီဗာပူးကအာဆနယ်ကတံပြန်တိုက်စစ်လာမဲ့နေရာတွေကွင်းလေပြီးတာနဲ့အဲ့နေရာမှာ pressing လုပ်မဲ့လီဗာပူး high pressing ကအာဆနယ်အတွက်လုံးဝကိုရုံးမထွက်နိုင်ဘူးဒီနေရာမှာအာဆနယ်ပြည်သက်တွေတော်တော်များများကလီဗာပူးကိုရှုံးတဲ့ပွဲနဲ့ပတ်သက်ပြီးဒေါသထွက်နေကြတယ်ကျွန်တော်လည်းနားမလည်တာကလီဗာပူးဆိုတဲ့အဆင့်တန်းဟာ69မှတ်ရထားတဲ့ Premier League Champion ပြီးခဲ့တဲ့နှစ်မှာ Champion League Champion တနှစ်တုန်းကလည်း Champion League ဘောလုံးပွဲကိုတက်ထားတာဒါလောက်3နှစ်တွင်းမှာအရန်ကောင်းတဲ့အသင်းကိုကိုကနောက်ဆုံး3ကြိမ်မှာ2ကြိမ်နိုင်ပြီးတပွဲပဲရှုံးထားတာခြေစွမ်းရဟုတ်တယ်အာဆနယ်ရဲ့အဆင့်တန်းနဲ့လီဗာပူးအဆင့်တန်းကွာကြီးရှိသေးတယ်ယာဂန်ကလော့ကဒီအသင်းကိုရဖို့အတွက်2015ခုနှစ်တည်းကတိဆောက်လာတာအခု2025နှစ်ရှိပြီမီကယ်အာတီတာကိုင်နာ8လနဲ့9လကြာပဲရှိသေးတယ်ပြောချင်တာကဘာကြောင့်စိတ်အရန်လောနေတာလဲဘာကြောင့်ကလပ်အသင်းရှုံးပွဲတွေ့တိုင်းပိတ်သက်တွေကစိတ်ပြက်နေကြတာလဲကျွန်တော်ပြောချင်တာအစင်တန်းအရန်กว่าတယ်အာဆင်နဲ့ရှင်တာဟာအောက်ကခရစ်စတယ်ပဲလေစ်တို့ဝက်ဖိုတို့တခြားအသင်းတွေကျွန်တော်ပြောချင်တာဒီလိုအသင်းတွေမဟုတ်ဘူးဝက်ဆန်လည်းမဟုတ်ဘူးနောက်ဆုံးကုန်ပြမဲ့ Leeds United ဖူဟန်ဒီအသင်းတွေတခုမှမဟုတ်ဘူးနောက်ဆုံးသူ့ထက်ပိုကောင်းတဲ့အဆင့်တန်းမှာ Everton တို့ Leicester တို့ကျွန်တော်ပြောချင်တာက Wolverhampton တို့အဆင့်တန်းလည်းမဟုတ်ဘူး Liverpool ဟာလက်ရှိ Premier League ရဲ့အကောင်းဆုံးအသင်းခံစစ်လည်းကောင်းတယ်ကွင်းလယ်လည်းကောင်းတယ်တိုက်စစ်လည်းကောင်းတယ်တောင်ပန်တွေလည်းကောင်းတယ်ကမ္ဘာအကောင်းဆုံးနီးပြလည်းရှိတယ်အဖက်ဖက်ကပြည့်စုံတဲ့အသင်းကိုရှုံးမှာပဲလေအားလုံးလည်းကြိုတွက်ထားပြီးသားရှုံးပုံရှုံးနီးကွာတယ်လို့မပြောလိုက်နဲ့ Liverpool ဟာအာဆနယ်မဟုတ်ဘူးကြိုက်တဲ့အသင်းနဲ့ကစားဒီပုံစံပဲသူတို့ကိုယ်တိုင်အာထေတာကိုယ်တိုင်ချီကျူးသွားတယ်လီဗာပူးဟာအရန်ကောင်းလုံးတဲ့အတွက်သူတို့အသင်းတွေနဲ့လုံးဝလှုပ်ကွက်မရဘူးဒီဗျူဟာနဲ့ပဲမန်စီးတီးကိုသူတို့နိုင်ခဲ့တယ်အာဆနယ်ကဒီလီဗာပူးကိုလည်းသူတို့နိုင်ထားတယ်ချယ်ဆီကိုလည်း FA ကပ်မှာလည်းနိုင်ထားတယ်ကျွန်တော်ပြောချင်တာအသင်းကြီးတွေကိုသူရတယ်ကောင်းတယ်အဓိကအာဆနယ်အသင်းမှာကွင်းလယ်ပိုင်းမှာအားနေနေတဲ့အပိုင်းဟာအဲ့ဘွဲမှာတော်တော်လေးသိတာတယ်မီကယ်အာတီတာရဲ့ကွင်းလယ်ပိုင်းမှာအန်နီနီကိုသူသဘောကျတယ်အန်နီနီနဲ့ Granit Xhaka ရဲ့အတွဲအထူးသဖြင့် Granit Xhaka ကိုထုတ်ပြီး Dani Ceballos ဝင်လာတဲ့ခါမှာ creative ပိုင်းတွေရှိတယ်ဒါပေမဲ့ Arsenal မှာ creative ပိုင်းမှာ Ozil ကိုမသုံးကြတဲ့ကနံပါတ်10 role creative player တယောက်လုံးဝကိုမရှိတာဆိုတော့အာဆနယ်ရဲ့ဂိုးရတာတွေကြည့်လိုက်လို့ရှိရင်တောင်မန်တွေကနေပို့ပြီးတော့ဂိုးရတာတောင်မန်တော့မှလီဗာပူးရဲ့တောင်မန်လည်းမဟုတ်လီဗာပူးရဲ့ wing back side back 2ယောက်ကတကယ်ကို area တဲ့ကိုဓာတ်ရိုက်ဖြစ်နိုင်တဲ့ impact ဖြစ်နိုင်တဲ့ cross တွေကိုပဲပို့တာအာဆနယ်ကကြတော့ဓာတ်ရိုက်မပို့နိုင်တဲ့အတွက်ကြောင့် तू ကတဆင့်ပို့ရတာအဘာမီယန်ပဲဖြစ်ဖြစ်ဖက်ပေပဲဖြစ်ဖြစ်ဒါဗစ်လူးစ်ချပေးတဲ့ cross ပဲဒီကနေပဲအာဆနယ်ကဂိုးမျောနိုင်ကြရှိတာကျွန်တော်တို့ကွင်းလေကနေခေလာပတ်လေးချပေးပြီးတော့ဂိုးရတဲ့အလုံးကျွန်တော်တို့အာတီတာလက်ထက်မှာဘယ်နှဂိုးတွေ့ဘူးလဲလုံးဝမရှိသလောက်ပဲသူဘာကြောင့်ဟာဆန်အိုဝါကိုလိုချင်လဲသောမတ်ပါတီကိုလိုချင်တယ်သောမတ်ပါတီကတော့နည်းနည်း defensive ဆန်တယ်အဓိကကွင်းလေကောင်းကောင်းထိန်းချုပ်နိုင်မယ်ကွင်းလေကောင်းကောင်းဖြတ်ထုတ်နိုင်ရင်အဲ့အသင်းရဲ့ကစားပုံကအများကြီးခရာကြပါတယ်လီဗာပူးကွင်းလေမကောင်းဘူးလို့ပြောလို့မရဘူးဖာဘီညိုဟာသူ့လို့နေတယ်
ဒီနာဗီခေတာတို့တစ်ဖက်က vinyl တန်တို့ကလီဗာပူးတောင်မှနှစ်ဖက်ကောင်းကောင်းအလုပ်နိုင်အောင်သူတို့က cover လုပ်ပေးတယ် up and down cover လုပ်ပေးတဲ့အထာမှာလီဗာပူးဘက်ကသူတို့အားတန်တဲ့တောင်မှန်တွေကနေကောင်းကောင်းအလုပ်လုပ်နေတာဒါကြောင့်အာဆင်နယ်အသင်းတွေနဲ့အခုလောလောဆယ်မှာကျွန်တော်ကြည့်တာဗျာကျွန်တော်ဒါအမှန်တမ်းပြောရင်နီးပြအာထက်တာကိုပြောချင်တဲ့တစ်ချက် criticize လုပ်ချင်တဲ့ချက်ကဘာကြောင့် Gabriel ကိုသူမသုံးတာလဲပေါ့တချို့ကတော့ experience ကြောင့်ရင်ပွဲကြီးဖြစ်တဲ့အခါမှာသူအမှားကျူးလွန်ကောင်းကျူးနိုင်တယ်ဖြစ်ပါစေအမှားကျူးလွန်မှနောက်တစ်ချိန်ပိုကောင်းလာမှာစလာကလေးကနေဘယ်သူမှ perfect ဖြစ်မှာမဟုတ်ဘူးကျွန်တော်ပြောချင်တာဆိုတော့ Gabriel ရဲ့သူစဉ်းစားလာတဲ့အချက်က Ainsley Maitland-Niles ကိုသူသုံးကျင်တော့ Kieran Tierney ကိုသူဆန်နာဘက်ကိုပြန်ပို့လိုက်ပြီးတော့တစ်ဖက်က David Luiz ကိုအတဲမှာထားတော့ဟိုဘက်က Gabriel ကဘယ်ချီဖြစ်တဲ့အတွက်ကြောင့်ညာတန်တယောက်ပဲထည့်ရမှာဘယ်တန်တယောက်ထည့်ဖို့ကခတ်တယ်ဗျ David Luiz ကိုအစုံထွက်ရင်လည်းခတ်တယ်အဲ့အတွက်ကြောင့်သူကညာဘက်ချမ်းမှာ holding ကိုသုံးလိုက်တာတကယ်ဒါဆိုသူမှားတာဟုတ်မဟုတ်ကျွန်တော်ပြောတာ Kieran Tierney ရဲ့ David Luiz ကတစ်ဖက်ကဒီ Gabriel ရဲ့၃ယောက်စလုံးကိုတွဲထားလိုက်ရမှာတွဲထားပြီးတော့ဖြစ်ချင်တာဖြစ်ပဲအဲ့ဒါမှအဲ့တခုပဲသူလုပ်ဖို့မှားသွားတာဒါမှမဟုတ်ရှင်တစ်ဖက်က Ainsley ကိုထုတ်ပြီးတော့ Tierney ကို left back Gabriel ကိုအစွန်ထားရင်လည်းဒါတမျိုးဖြစ်နိုင်တယ်ဒါအဲ့တခုကတော့ကျွန်တော်နည်းနည်းလေး criticize လုပ်တာဒါပေမဲ့ကျွန်တော်ပြောစရာလုံးဝမရှိတာကအာတီတာကသူ့လုပ်ကိုသူယုံကြည်နေတယ်လက်တော်ရအခုလီဗာပူးနဲ့ခြေစွမ်းကွာတာကိုတိတ်ဆိတ်ပြက်စရာမလိုဘူးပေးသက်တွေအားလုံးလက်ခံထားကြတယ်လန်ဒန်ကကျွန်တော်တင်ငယ်ကြီးတွေကိုကျွန်တော်မေးကြည့်တယ်ဒီအင်္ဂလိပ်ကောင်းတွေဟာသူတို့ရှုံးမယ်ဆိုကြိုသိတယ်လေဒါပေမဲ့အာဆနယ်မှာအရင်တုန်းကလိုဘောလုံးပွဲတပွဲလုံးတီးနီးကို stay in the match ပဲလေအရင်တုန်းကဆိုရင်လီဗာပူးနဲ့ကန်လို့ရှိရင်အစောကြီးတွေကမနိုင်တော့ဘူးဆိုတော့သိတာတေးမကြနိုင်ဘူးဆိုတော့သိတာအခုကမဟုတ်ဘူးဒီပွဲကမိနစ်88မိနစ်မှာဒီကိုဂျိုတာဂိုးသွင်းသွားလို့ဒါလီဗာပူးနိုင်သွားတာအာဆနယ်ဟာကန်ကောင်းလို့ရှိရင်အခွင့်အရေးတစ်ချက်ရလို့ရှိရင်တေးတမတ်ရနိုင်တဲ့အချိန်ထိသူတို့ကကစားနိုင်စွဲရှိသေးတယ်ဒါဟာတိုးတက်လာတဲ့ sign ကိုတွေ့ရတာပါဒါပေမဲ့အဘာမီယန်ကိုအထောင်တိုက်စစ်မှုဖြစ်သုံးမယ်ဆိုရင်ဒီထက်ပိုပြီးတော့ sharp ဖြစ်နိုင်တယ်အထူးသဖြင့်လာကဆက်ဖြုံးသွားတဲ့အခွင့်အရေးမျိုးတွေကိုအဘာမီယန်ရခဲ့ရင်အနည်းဆုံးတစ်လုံးလောက်တော့သူဝင်သွားနိုင်တယ်ဒါလို့အခြေအနေပေါ့ဒီနေရာမှာဒိုင်လူကြီး Craig Pawson တော့မှအံ့ဩသွားတယ်ဗျလာကဆက်အလုံးကိုပြောချင်တာကဆိုတော့ Arsenal အသင်းတွေနဲ့ right back Hector Bellerin ကပွဲတိုင်းမှာမကောင်းဘူး Bellerin တစ်ချက်အားလုံးကိုကြော်ပြီး run သွားတဲ့အလုံးလေးတော်တော်လေးကောင်းပေမဲ့ခါတိုင်းဆိုအဲ့လိုမျိုး run ဖြစ်သွားလို့ရှိရင်ဂိုးရလေးရှိတယ်ဆိုတော့အခုလောလောဆယ်မှာဝီလီယံရဲ့ခြေစွမ်းဝီလီယံကအားကိုးရတဲ့သူဖြစ်ပေမဲ့နီကိုလာဖက်ပေကလည်းဒီတက်ပို့ပြီး improvement ဖြစ်ဖို့လိုတယ်လုံးဝအခွင့်အရေးမရတဲ့အသင်းကကိုနာလေးရှာပနှစ်ကြိမ်ရပါတယ်နှစ်ကြိမ်လုံးကိုတလွဲတွေ cross လုပ်သွားတာအဲ့ဒါကတော်တော်လေးကိုအဓိကပြဿနာပဲမီခေအာတီတာနဲ့ဒါကိုအဓိကအရင်ဆုံးရှင်းရမယ်ကောင်းလုပ်ရမယ်ဘာကြောင့်လဲဆိုတော့တကယ်အရေးပါတဲ့ကို့အသင်းကလုံးဝ chance ရဖို့အရန်ခက်ခဲနေတဲ့အချိန်မှာရတဲ့ဒေါင်းကန်ဘောတွေကိုဒီကောင်းမထောင်နိုင်တာကအာဆနယ်အသင်းအတွက်အားနေချက်ပဲဆိုတော့မီခေအာတီတာအနေနဲ့ဒါကိုပြဿနာကိုအရင်ရှင်းရမယ်နောက်တစ်ခုကတော့ကျွန်တော်ပြောလို့ပေါ့သူလိုချင်တဲ့ Hassan Awar တို့ဘက်က Thomas Partey တို့ရောက်လာခဲ့ရင်Dani Ceballos ကိုပို့ပြီး advanced position ထားကစားသွားရင်လည်း Arsenal ကပို့ပြီးကောင်းသွားနိုင်တယ်။ချိုးကတော့ Emi Martinez ကိုလွမ်းနေကြပေမဲ့ Van Lando ကတော့အကောင်းဆုံးဂိုးသမားတစ်ယောက်ဖြစ်ရှိသေးပါ။ဒါပေမဲ့ Tony Adden ကတော့ Van Lando ထက် Emi Martinez ကိုမရွေးချယ်လိုက်တာ Arsenal ရဲ့ decision မှားတယ်ပေါ့ဗျာ။အထူးသဖြင့် 1v1 situation တွေမှာသူတို့အနေနဲ့ Arsenal ဘက်ကအကောင်လဲကြီးတယ်လက်တံပို့ရှိတယ်ပို့ပြီး giant ဖြစ်တဲ့ Martinez ကိုထားတဲ့နောက်အပေါ်ထွက်ဖို့ဆွဲတဲ့ဘောတွေမှာလည်းသူဟာပို့ပြီးစိတ်ချရတဲ့ဂိုးသမားတစ်ယောက်လို့ပြောထားတယ်။ဒါကတပိုင်းဘာဖြစ်အာထက်တာကိုကျွန်တော်တို့ယုံကြည်တယ်လက်လောနေထားရသူလိုချင်တဲ့ကစားမနဲ့သူလိုချင်တဲ့အခြေအနေကိုကလပ်သင်းဘက်ကထောက်ပံ့ပေးနိုင်ရင်ကျွန်တော်တို့လည်းနောက်9နှစ်မှာလီဗာပူးလိုမဖြစ်နိုင်ဘူးလို့မပြောနိုင်ဘူးလီဗာပူးလောက်ချန်ပီယံလိဘောလုံးပွဲတွေတက်ချင်မှတက်မယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့အောင်မြင်တဲ့လမ်းကြောင်းပေါ်ကိုတော့ရောက်သွားမှာဖြစ်နိုင်တယ်ဒီကလိုအပ်တဲ့ထောက်ပံ့မှုတွေကိုပေးရမှာလက်ရှိနေထားရပေးသက်တွေနေနဲ့ရှုံးပွဲလေးတပွဲလေးတွေ့တိုင်းစိတ်ပြက်နေတာကိုတော့ကျွန်တော်သဘောမကျဘူးဘာကြောင့်လဲကိုယ့်အဆင့်တန်းနဲ့လီဗာပူးအဆင့်တန်းအကွာကြီးပါကျွန်တော်တို့ဟာManchester City လီဗာပူးရဲ့အဆင့်တန်းကိုပြီးဖို့ထက် Chelsea နဲ့ Manchester United ရဲ့ top 4 ဝင်နေတာကိုအရင် challenge လုပ်ရအောင်ပါကျွန်တော်တို့ဟာတဆင့်ကျော်ပြီးတော့သွားပြီးတော့လီဗာပူးကိုသွားရှင်လို့မရသေးဘူးလီဗာပူးနဲ့ Chelsea နဲ့ Manchester United ရဲ့ဂျာgap ကဒီလောက်ရှိချင်မှာ Arsenal နဲ့ Manchester United gap ကလည်းအတိုင်းအတာတစ်ခုတည်းနည်းနည်းလေးရှိနေသေးတယ်ကျွန်တော်တို့သူတို့ကိုနိုင်ကောင်းနိုင်မယ် Chelsea တို့ Manchester United ကိုနိုင်ကောင်းနိုင်မယ်တရားစီလုံးတိုင်းတာနဲ့ consistently ဖြစ်ဖို့ကလိုအပ်ချက်တွေရှိသေးတယ်ဒါကြောင့်အဲ့တဆင့်ကျော်နေတဲ့အသင်းကိုရှုံးတာကိုဘာမှဂုဏ်ငယ်စရာမရှိဘူးဒါပြောပြချင်တာပါလက်တော်နေထားရမီကေအာတီတာအနေနဲ့အပြောင်းရွှေ့ဈေးကွက်မှာသူ့လိုချင်တဲ့ကစားသမားတွေရသည်ဖြစ်စေမရသည်ဖြစ်စေသူ့ရဲ့အသင်းကိုတော့ယုံကြည်တယ်ဒါပေမဲ့သူတချို့ကပြောတဲ့စီလီလုတ်တဲ့အမှားလေးတွေတော့သူပြင်ဖို့လိုတယ်ကိုယုံကြည်ထားတဲ့ခံစီမှုတယောက်ကိုကောင်းကောင်းနေရာပေးနိုင်ဖို့လိုတယ်နောက်တစ်ခုကဝီလီယံဆလီဘာကိုသူ့အနေနဲ့ကောင်းကောင်းသုံးသင့်တယ် ready မဖြစ်သေးဘူးလို့ပြောပေမဲ့ဒါဟိုတနေ့က Arsenal ပေးတဲ့တယောက်နဲ့စကားပြောတဲ့အခါမှာ
အာထေတာဟာဝီလီယံဆလီဘာကိုတိတ်ပြီးဖန်စီဖြစ်တဲ့ပုံမရဘူးလို့သူပြောထားတယ်အဓိကဘာလဲဆိုတော့ဒီကစားမကိုဦးနိုင်အမ်ရီဝယ်တာသူဝယ်တာမဟုတ်ဘူးအမ်ရီကဝယ်ခဲ့တာအမ်ရီဝယ်ခဲ့တဲ့ကြောင့်အမ်ရီကသူ့ရဲ့ဘလို့ idea နဲ့သူသုံးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့သူဝယ်ခဲ့တာအာထေတာကအဲ့အတွက်ကြောင့်သူဘာမှ mention မလုပ်ထားဘူးဒါဖြစ်တယ်ဖြစ်ကောင်းဖြစ်နိုင်တယ်ဗျအမ်ရီဝယ်ခဲ့တဲ့ကစားမကအမ်ရီကြိုက်လို့ပဲပဲအာထေတာကြိုက်ချင်မှကြိုက်တာလေဆိုတော့ဒါလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါကတော့ကျွန်တော်တို့စဉ်းစားတဲ့တစ်ဖက်ကနေပြန်စဉ်းစားတဲ့အပိုင်းပါဆိုတော့ဝီလီယံဆလီဘာရဲ့အခြေအနေသူ့ကိုဘလို့သုံးချမှာလဲလက်ရှိအာဆနယ်အသင်းကရောမက်တီယိုဂွမ်ဒူဇီတို့အိုဇီတို့ရဲ့ situation ကိုအာတီတာနေနဲ့ပြက်သားဆုံးဖြတ်တဲ့မကြိုက်ဘူးဆိုရင်အပြက်သားရောင်းချလိုက်ဒါကျွန်တော်အမြင်ကိုပြောတာပါပရိသတ်တွေကရောဘလို့မြင်လဲနောက်မူစတာဖီတို့လူကစ်ထရဲတို့လည်းအသင်းကထွက်ခွာဖို့နီးစပ်သွားပြီးထွက်သွားဖို့အခြေအနေရှိတဲ့အတွက်ကြောင့်နောက်ထပ်အသစ်ဝင်လာမယ့်ကစားသမားတွေနဲ့လက်ရှိအခြေအနေရအာတီတာရဲ့အသင်းကရောဒီနေ့ရာသီမှာချန်ပီယံလိဝင်ခွင့်ရပါမလားမိနစ်ကလိုမျိုးစူပလာတစ်ခုကိုထိုက်တိုက်တန်နဲ့ချန်ပီယံဖြစ်နိုင်မလားယူရိုပါလိမှာဘယ်လောက်ထိရောက်နိုင်လဲဆိုတဲ့အကြောင်းတွေကိုပေးသက်တွေနဲ့ကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါဗျ